မင်္ဂလာပါရှင်ဒီကနေ့အော်တိုဘာလာ၁၂ရက်နေ့နိလလ၂နာရီခန့်နောက်ဆုံးရရှိထားတဲ့တဲ့တွေကိုတင်ဆက်ပေးတော့မှာပါကျမကတော့အစီအစဉ်တင်ဆက်သူရမုံပါရှင်အတန်ကန်တဲ့ချပ်မမီးရတဲ့သူတွေပက်ဆန်ပေးပြီးတော့ကာွယ်စည်းထိုးနေကြရပါတယ်ထွဲခရိုင်ထဲမှာကြေးရွာရံပုံဝွေကိုစစ်ကောင်စီတပ်ဖွဲ့တွေကတင်းယူထားတဲ့တဲ့တွင်ကုတ်ခိုင်ကြေးလက်လူထုတွေစာဝတ်နေရခက်ခဲကြုံနေရတဲ့တဲ့တွင်တွေပါဝင်တခြားစိတ်ဝင်စားဝယ်ကောင်းတဲ့တဲ့တွင်တွေကိုတင်ဆက်ပေးတော့မှာပါ ပထမဆုံးသတင်းတဲ့ပုဒ်ကတော့ Covid-19 ရောဂါကာကွယ်ဆေးကိုတတ်မှတ်အသက်မပြည့်သူတွေကိုပတ်စံတောင်းပြီးထိုးပေးနေရရှိတယ်လို့ကာကွယ်ဆေးသွားရောက်ထိုးနေသူတွေကပြောခဲ့တဲ့သတင်းနဲ့အစချင်းပါတယ်။လက်ရှိကျန်းမာရေးဝန်ကြီးဌာနကအသက်55နှစ်နဲ့အထက်လူကြီးတွေကိုကာကွယ်ဆေးထိုးပေးနေတာဖြစ်ပြီးတော့အသက်55နှစ်အောက်လူငယ်တွေကဆေးတလုံးကို700ခန့်ပေးပြီးတော့ထိုးနေကြရတယ်လို့ရန်ကုန်တိုင်းဒေသကြီးလှိုင်မြို့နယ်အတွင်းမှာနေထိုင်သူတချို့ကပြောကြခဲ့တာပါ။လှိုင်မြို့နယ်9ရပ်ကွက်အတွင်းမှာနေထိုင်တဲ့အသက်50ကျော်အမျိုးသမီးတဦးက ပစံဘေဘီထိုးတဲ့သူတွေတဲမှာလူငယ်တွေလဲပါတယ်ပထမက65နှစ်နဲ့အထက်နောက်တစ်ချိန်က55နှစ်နဲ့အထက်ထိုးပေးတာအသက်မပြည့်တဲ့သူတွေကရက်ွက်လူကြီးတို့ဘာလို့ねပြောပြီးလာထိုးတဲ့သူတွေအများကြီးပဲလို့ပြောတာပါကိုဗစ်19ရောဂါကာကွယ်စီးထိုးရမှာတချို့ကတတ်မှတ်အသက်မပြည့်သေးပြီမဲ့လာရကိုကြီးလောက်ဝင်ပြနေကြတယ်စက်ချီနေဝန်နှင်းတွေ လုံငယ်ဖွဲတွေနဲ့ရင်းနေသူတို့ချို့ကိုလည်းအခမဲ့ထိုးပေးနေရရှိနေတယ်လို့။လွန်ညွနဲ့ခုနှစ်ရက်ကျော်အတွင်းမှာနေထိုင်တဲ့အသက်80ကျော်ရွယ်အမျိုးသားတော်တို့ကရှင်းပြကြရပါ။မြန်မာနိုင်ငံမှာအော်တိုဘာလာတရံနေသည့်ကိုဗစ် -19 ရောဂါကာကွယ်ဆေးထိုးပြီးသူပါရှိသတမ16လေးတန်းရှိနေပြီလို့စက်မာရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါ။နိုင်ငံတွင်ဝယ်ယူရရှိလာတဲ့ကာကွယ်ဆေးပေါင်း88တန်းနဲ့ဖြန့်ဝန်းထားတဲ့ကာကွယ်ဆေးစုစုပေါင်း9တန်းကျော်ရှိနေပြီလို့စက်မာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အကြောင်းတွေရသိရပါရဲ့ရှင်။ အခုတော့တင်းနေသာရီတိုင်းကတင်းနေနဲ့ဆက်တင်ပါရယ်တင်းနေသာရီတိုင်းအတွင်းမှာကျင်းရွာအုပ်ချုပ်ပိုင်းရေပေးဝေရေးနဲ့အမိုက်သိန်းရင်းကောမတီရဲ့ရံပုံငွေ31300ကျော်ကိုဒေသခံစစ်ကောင်စီတပ်ဖွဲ့ကသိမ်းယူလိုက်တယ်လို့ဒေသခံတွေကပြောကြကြတာပါတော်ဝဲခရိုင်ရေဖြူမြို့နယ် ကံပေါက်ဒေတာလူရုပ်ဟန်ကောမဒီရန်ပောင်ွယ်ဖြစ်။ဗန်စယင်းထဲမှာရှိတဲ့ငွေကျက်143တင်းကျော်။ဗန်ဆောင်နဲ့ကော်မတီဝင်တွေရဲ့လက်ထဲမှာရှိနေတဲ့ကြက်ငွေ35တင်းကျော်ကိုအော်ရိုဘာလာ9ရက်နေ့ကစက်ကောင်စီကတင်စီလိုက်တာပဲဖြစ်ပါတယ်။အခုတော့ပြည်သူတွေရဲ့ကားရောရန်ပောင်ွယ်တွေရောတပြားမှမကြန်တော့ဘူး။အကုန်လူရရခံလိုက်ရပြီလို့ရေပေးဝေရေးကောမဒီအဖွဲ့ဝင်တွေအုပ်ကပြောကြခဲ့တာပါ။ကံပေါက်ဒေတာခံတယင်းအမှတ်293တက်က ပုံမှုဆိုသူအပါဝင်ကံပေါရဲစခန်းမူစာရဖတန်းချိန်နဲ့စက်ကောင်စီခန့်ရဲကြီးဥက္ကဋ္ဌတို့ကလာရောက်သိမ်းယူသွားကြတာဖြစ်တယ်လို့ရေပေးဝေရေးကောမတီအဖွဲ့ဝင်တဦးကပြောကြားခဲ့တာပါ2018ခုနှစ်နှစ်ဆန်းပိုင်းကစတင်ဖွယ်စည်းထားတဲ့တောင်းနစ်ကြတတ်တန်းရှိနေပြီဖြစ်တဲ့ကောမတီကိုဖျက်သိမ်းခိုင်းလိုက်ပြီးတော့ဗိုလ်အရှင်နာမည်ရှိတဲ့အမိုက်သိန်းရင်ကိုလည်းစက်ကောင်စီခန့်အုပ်ချုပ်ရေးမှူးကသိမ်းယူလိုက်ပြီးတော့အမိုက်သိန်းဝန်ထမ်းတွေကိုလည်းအလုပ်ကနေရက်ဆယ်လိုက်တယ်လို့ရေပေးဝေရေးကောမတီအဖွဲ့ဝင်ကစက်ပြောခဲ့တာပါ အမိုက်သိန်းမော်တော်ယဉ်ကိုလည်းရရအမိုက်သိန်းစနစ်နဲ့လဲပက်နေရတာကနေရရှိတဲ့ရံပုံငွေနဲ့2015ခုနှစ်မှဝယ်ယူထားတာပဲဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့အပြန်အလှန်အလုံးမလုံးနိုင်တဲ့အတွက်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ကကျေးရွာပေါင်း20ကျောင်းဟာစားဝတ်နေရေးအတွက်အခက်အခဲရှိနေတယ်လို့ဒေသခံတွေနဲ့သူတို့ကိုကုညီဆောင်ရွက်ပေးနေသူတွေကပြောကြားခဲ့တာပါ။ကုတ်ခိုင်မြို့နယ်ကကျေးရွာအသီးသီးကဒေသခံရွာသားတွေဟာလက်ရှိနိုင်ငံရေးအခြေအနေ ဒေသတွင်းဖြစ်ပေါ်နေတဲ့ဆေးရေးပဏိပခါတွေနဲ့ COVID-19 ယောဂကုစားမှုတွေကြောင့်အပြင်ထွက်အလောက်လုံလို့မရတဲ့အတွက်စားဝတ်နေရေးပုံမှုခက်ခဲလာရတယ်လို့ဒေသခံတွေကပြောကြကြတာပါကုတ်ခိုင်မြို့နယ်အတွေ့အမ်းရှိတဲ့မန်ယန် မောင်စိုးစီတို့အပောင်းဝင်တခြားသောကြေးရွာပေါင်း20ခန်းကပြည်သူတွေဟာတရက်ထက်တရက်စားဝတ်နေရေးအခက်အခဲတွေရှိနေတယ်လို့မန်ရန်ကြေးရွာကဒေသခံအမျိုးသမီးတို့အုပ်ကပြောကြတာပါအဲ့ဒီလိုအခက်အခဲဖြစ်နေတဲ့ရွာပေါင်း20ခန်းကဒေသခံရွာသူရွာသားတွေအတွက်ကုတ်ခိုင်လူငယ်အဖွဲ့ဖရီးလန့်စ်ကစားသောက်ကုန်အထုပ်ကိုတတ်နိုင်သမျှတွားရလှူဒန်းပေးလျက်ရှိနေတယ်လို့အဖွဲ့ကတာဝန်ရှိသူတို့ကပြောကြားခဲ့တာပါကုတ်ခိုင်လူငယ်အဖွဲ့ဖရီးလန့်စ်ရဲ့တာဝန်ရှိသူတို့က ကိုခိုင်မြို့နယ်မှာရှိတဲ့မန်ရန်ကျေးရွာမှာလာပြီးတော့အခြေခံစားသောက်ကုန်တွေကိုလှူပေးတာဖြစ်ပါတယ်။စားသောက်ကုန်တွေကအများကြီးအကူအညီလိုအပ်နေတဲ့ဆိုပြီးတော့မှကျွန်တော်တို့ဖရီးလန့်အဖွဲ့ကိုဆက်သွယ်လာတယ်။ဆက်သွယ်လာတဲ့အခါကျတော့ကျွန်တော်တို့ဖရီးလန့်ကလည်းဒီလူရှင်တွေအားလုံးဝိုင်းဝန်းပါဝင်လှူဒန်းပေးရတဲ့လူငွေတွေပစ္စည်းတွေကိုဝိုင်းဝန်းစုပြီးတော့လှူမှာကျွန်တော်တို့ပေးလူချင်းဖြစ်ပါတယ်လို့ပြောပါတယ်။ဖရီးလန့်ကိုခိုင်လူငွေအဖွဲ့ကဩဂလတတိယပတ်ကစလို့အော်တိုဘာလာပထမပတ်အထိ ကောက်ခိုင်ညွန့်နယ်ကစားဝင်နေရခက်ခဲနေကြတဲ့ကြေးရွာပေါင်း20ကျော်ကိုအခြေခံစားတော့ကုန်တွေတွားရလှူရန်ပေးနေရလို့သိရပါဗါဒ။အော်ရပါလာ၄ရက်နေ့ကလည်းဖရီးလန့်ကောက်ခိုင်လူငယ်အဖွဲ့ကဖော်ဝော့နဲ့မန်လွယ်ကြေးရွာအတွင်းကဒေသခံပြည်သူတွေအတွက်စားနိုင်ရိတ်ခါတချို့ကိုတွားရလှူရန်ပေးခဲ့သေးတာပါ။စတီမာလာလကုံမိုင်းကကောက်ခိုင်ညွန့်နယ်အတွင်းမှာရှိတဲ့မန်ရန်ကြေးရွာကအိမ်အောင်မိသားစု25စုအတွက်စံစီစာ ငရုတ်ကြွတုံနဲ့ငချောက်ဆတဲ့စားတော့ကုံအချို့ကိုကိုကိုခိုင်လုံငယ်အဖွဲ့ဖရီးလန့်စ်ကတွားရလှူဒန်းပေးခဲ့ကြပါသေးတယ်။ဖရီးလန့်စ်ကိုကိုခိုင်လုံငယ်အဖွဲ့ဟာနိုင်ငံရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းမဟုတ်တော့လို့တဦးတစ်ယောက်ကဥဆောင်မှတိဖွဲ့စည်းထားတာမဟုတ်ပဲနဲ့ဒေသခိုင်လုံငယ်တွေပူးပေါင်းဖွဲ့စည်းပြီးတော့အခက်အခဲနေတဲ့ပြည်သူတွေကိုလှူဒန်းနေတာဖြစ်တယ်လို့သိရတာပါရှင်။နိုင်ငံတကာဘက်မှာတော့ လွန်ခဲ့တဲ့ဆယ်စုနှစ် IRNU ဒေါ်လန်ရေးကနေတကူတွဲသောဒီမိုကရေစီနိုင်ငံဖြစ်တဲ့တူနီးရှားနိုင်ငံမှာတမရရဲ့အာဏာချုပ်ကိုင်မှုနဲ့ပတ်သက်ပြီးတော့လူအ ਨੇ စုံချက်ထောင်ချောက်ထမ်းမင်းဟ။တင်းငွေတွေนี่မှာစုယုံဆန့်ကျင်ကြပါရယ်။စစ်စေးရေးဂိတ်တွေနဲ့ဆန္ဒပြပြည်သူတွေကိုစကရင်ဖြတ်တာတွေရှိနေတဲ့ကြားကပဲဝင်ကြီးချုပ်ဖြစ်သူကို စလိုင်း၂၅ရက်နေ့ကအနာပေးခဲ့တဲ့တမရကိုင်စေး၈ရက်လောက်ရကိုစန့်ကျင်တဲ့အကြီးဆုံးလူစုယုံစန္နာပြမှုပဲဖြစ်ပါတယ်။လအများစွာနိုင်ငံရေးတောင်းတင်ရေမကျဖြစ်နေပြီးရဲ့နောက်မှာတော့တမရကိုင်စေးအိထားဝင်ကြီးချုပ်ကိုဖေရှားသလိုလှွတ်တော်ကိုဆိုင်းငံ့ပြီးတော့တရားစီရင်ရေးအာဏာကိုပါချုပ်ကင်ထားခဲ့တာကြောင့်အခုလိုစန့်ကျင်ဆူယုံကြတာပဲဖြစ်ပါတယ်။ဆူယုံစန္နာပြမှုအင်အားအများဆုံးအချိန်ဟာလူ၆000နဲ့၈000ကျားလောက်ရှိမယ်လို့ရဲတည်ရင်ရမြင့်တရကဆိုပါရယ်။ ဆန္နပြသူတွေဟာတူနီမြိုရဲကဘော်ဂီပါရိတ်တာလမ်းမှာကြီးကြီးဥတီဆူယုံကြရတာပဲဖြစ်ပါတယ်။ဒီအာနာတိုင်းမှုကိုပြည်သူတွေကဆန့်ကျင်နေအပံတွေဖြန့်ထုတ်ကြပါတော်လရင်ဟာမတေစုံမှုလို့အနေနဲ့အပြုတူနီရှားအလံကို휘ယမ်းရင်းနဲ့ဆန္နပြသူတို့ကအဟစ်ကြွေးကြတာပါ။ကျွန်တော်ဟာမွန်ဇာမာစော့ကီရဲ့ဒီမိုကရက်တအိုးထောက်ခံသူတအိုးအနေနဲ့ဒီမှာရောက်ရှိနေတာပဲဆိုပြီးတော့အသက်50ဝန်းကျင်ဆန္နပြအမျိုးသားတအိုးကနိုင်ငံရဲ့တမနာဟောင်းတအိုးကိုရည်ရွယ်ပြီးပြောဆိုခဲ့တာပါ။ ချိတဆူ yoğun 度တချို့ကတော့ရှေဒိုးဆန်နာပြပိုကိုရဲတွေကတာစီယာမှာချင်း၆တာမျိုးတွေရှိနေတယ်လို့ AFP ကိုပြောကြားထားတာပါ။ကျွန်တော်ကခင်ဗျားတို့ရန်သူမဟုတ်ဘူး။တူနီရှားနိုင်ငံကိုချစ်မြတ်နိုးလို့ထွက်လာခဲ့တာပဲလို့နိုင်ငံတော်လမ်းကိုកៃសំថាတဲ့ဆန်နာပြတူတို့ကရဲတူ ਊ ကိုပြောဆိုနေတာကိုမြင်တွေ့ရပါတယ်။ ညစီမာ na nah းရဲ ante, ့အေ ante, ာ ante, ်တိ ante, ုဝါလာ7ရက်နေ့နေ့လယ်2နာရီခန့်အနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပါကြီးစုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲစမ်းမွှေလန်းတဲ့တင်ဒါခကြီးကိုဖျက်သိမ်းနိုင်ကြပါစေရှင်